အားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့ဆရာကိုတိုက်ပဲဖြစ်ပါရပြဒီနေ့မှာတော့တောင်းထားမိထားတဲ့မိတ်ဆွေများတို့မြောက်ပင်းချင်းမဖြစ်ပါရမြဝင်ဝင်စီတဲ့ကျွယ်ဘူးရေတရားလေးပဲဖြစ်ပါတယ်အရင်တစ်ခေါက်ကလည်းမြောက်ပြီးခဲ့ပါပြီထူးခြားတဲ့ဆရာကြီးအဆောင်ထက်တဲ့လာပြန်ပြောကြတဲ့အတွက်ကျွန်တော်တစ်ဆင့်နောက်တစ်ခေါက်ပေါ့နော်ပြန်လည်းမြောက်ပင်းချင်းမဖြစ်ပါရကျွန်တော်နေ့စဉ်
ဆွေများအဆင်ပြေရင်ကျွန်တော်လည်းဝမ်းသာပီတိဖြစ်ရပါတယ်။အဲ့တော့ဒီနေ့မှလည်းချက်ချင်းလုံးဝချက်ချင်းငွေဝင်စေမယ်ကျွမ်းမှုရတရားလေးပြန်လည်းမရောက်ပေးလိုက်ပါတယ်ဗျာ။အဲ့တော့ဘာလို့လဲဆိုတော့ကျွန်တော်တို့ကျွမ်းမှုတစ်ခုနဲ့ခင်းတစ်ချောင်းပဲလိုပါတယ်။ကျွမ်းမှုတစ်ခုခင်းတစ်ချောင်းရှိရင်လုပ်လို့ရပါပြီ။အဲ့တော့တရားလေးကိုအိမ်ရှိပေါ့မှာလုပ်မှာဖြစ်ပါတယ်။ကိုယ့်ရဲ့ဘယ်လက်ဖွာဖြန့်ပြီးတော့အပေါ်တင်လိုက်မယ်။တင်လိုက်ပြီးတော့ခောက်ပါမယ်ကြိုက်တဲ့နေရာကိုခောက်ပါခောက်ပြီးဆူတောင်းဘာဆူတောင်းမလဲတခုတည်းဆူတောင်းမော်ဗျာနော်ဇီယောင်းနဲ့မိတ်ဆွေများဇီယောင်းကောင်းပါလို့ဇီယောင်းကောင်းပါလို့ဇီယောင်းကောင်းပါသေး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 ဟောဒီလိုမိတ်ဆွေများအယောင်းဝယ်တွေလှုပ်ထားတယ်တခုအလုပ်တွေလှုပ်ထားတယ်ဥမာထားပါလို့အလုပ်စရလှုပ်ထားတယ်အောင်မြင်ပါသေးအောင်မြင်ပါသေးဟာငွေတွေသိချင်ဝါသေးငွေတွေသိချင်ဝါသေးငွေတွေသိချင်ပါပဲသာသဖြင့်ကိုလှုပ်ထားတဲ့အလုပ်ကိုလှုပ်ထားလို့ရပါတယ်တကယ်လို့ပွဲစားရများဆိုရင်ပွဲတက်ပါစေပွဲတက်ပါစေပေါ့ကြောက်သမားများဆိုရင်တော့ကြောက်ရအောင်ပါစေကြောက်အောင်ပါစေကြောက်အောင်ပါစေခောက်လို့ရတယ်အဲ့တော့ကျွန်တော်တို့ဘာမှမလုပ်ဘူးဆရာကြီးကျွန်တော်တို့ကနှလုံးသွလုံးပဲထုတ်လို့ဆိုလို့ရှိရင်နှလုံးပေါက်ပါစေနှလုံးပေါက်ပါစေနှလုံးပေါက်ပါစေဆိုပြီးတော့ဒီဟာလေးကိုခောက်မှဖြစ်ပါတယ်များများခောက်များလာစေတယ်ငွေကြီးကိစ္စရေးသွားပြောတော့မယ်အကျွေးသွားတောင်းတော့မယ်အကျွေးတွေရလာပါစေကျွေးတွေရလာပါစေကျွေးတွေရလာပါစေဟောအကျွေးတွေများနေတဲ့မဆွေများလည်းဟောအကျွေးတွေမြန်ကြည့်ပြသည်ငွေတွေများရပါသည်အကျွေးမြန်ကြည့်ငွေများရပါသည်အလုတ်ကိုင်းနေအဆင်ပြေပါသည်အလုတ်ကိုင်းနေအဆင်ပြေပါသည်စသဖြင့်ကြိုက်တာကိုခေါ်ပြီးဆူတောင်းလို့ရပါတယ်ဗျငွေကြီးကိစ္စဆိုလို့ရှိရင်ဒီကေကိုအဆင်ပြေတယ်နဝင်းမိစီပါတယ်မြအဲ့တော့ပိုးလို့တိကျလို့ရှင်မနှစ်ပိုင်း9နိုင်လို့ရင်ပိုကောင်းပါတယ်မနမ9နဲ့လောက်ပါ9နဲ့အလုတ်သွားတယ်မိတ်ဆွေများမနဲ့စောထားလို့သွားလို့ရပါတယ်အဲ့တော့ဒီကခလေးလူကြီးမျိုးကြီးအကုန်လုတ်လို့ရပါတယ်ခလေးအိမ်မှာ9ရောက်ရှိရင်9တလုံးခောက်လို့ရတယ်များများသာခောက်ပြများလာစီပါတယ်အဲ့တော့ကျွန်တော်မိတ်ဆွေတူကတော့ပြောတယ်မို့နော်ဆရာမြောက်ပေးနေတဲ့အလိုမျိုးအစင်ရတရားလေးကအတန်ထွက်တဲ့အတန်မြောင်ခောက်ရတဲ့ဟာလေးကပိုလို့အစွမ်းထက်တယ်လို့ပြောပါတယ်ကျွန်တော်ဒီဟာဆိုလို့ရှိရင်ဒီဟာလေးဆိုလို့ရှိရင်မနဲ့ကတော့ပါမို့နော်ဒီဖန်ခေါ်တဲ့ရေထည့်ပြီးခင်းနဲ့ခေါ်တဲ့ရတရားလေးဆိုလို့ရှိရင်တကယ်ကိုအဆင်ပြေတယ်ကျွန်တော်ကိုယ်တိုင်လည်းလှုပ်ထားတာပေါ့နော်တကယ်အဆင်ပြေပါတယ်တကယ်ကိုလူတွေအုံအုံကြွကြရောက်လာပြီးငွေလေတကယ်ကိုအဆက်မပြတ်ရလာစေအဆင်ပြေစေပါတယ်သူလည်းအဆင်ပြေကိုယ်လည်းအဆင်ပြေနဲ့အဲ့လိုချောမွေးလေးပြီးသွားစေတယ်ငွေလည်းအဆင်ပြေရလာစေပါတယ်တကယ်ထူးခြားပါတယ်ဒီကောင်လေးရတယ်ကျွန်တော်ဝန်ကတင်ပြထားနော်အကောင်လေးလုပ်ပြီးလဲအစီအမကြတဲ့မိတ်ဆွေများစွာလာပြန်ပြောတွေ့လဲဝမ်းသာပါတယ်ဒီနေ့မှလည်းဒီရားလေးပေါ့နော်မိတ်ဆွေမှာစမ်းကြည့်ပါတကယ်လက်တွေ့ထူးကြပါတယ်ဟောင်ဆရာကြီးကျွန်တော်တို့တပည့်မှာတော့ကျွင်ဘူးကရှာမရောက်ဆိုလို့ရှိရင်နော်ကျွန်တော်တို့တွေဒီလိုကိုကူလာဘူးတန်ဘူးကိုတုံးလို့ရပါတယ်ဒါကတော့ကျွန်တော်ကျွင်ဘူးရှာမရောက်ဆိုမှကိုကူလာတန်ဘူးကိုတုံးမှကျွင်ဘူးရှာရရင်ကျွင်ဘူးတုံးမယ်ကျွင်ဘူးရှာမရောက်ဆိုမှကိုကူလာဘူးကိုတုံးမှနော်အဲ့တော့ကျွန်တော်ဒါဆိုရင်ကျွန်တော်တို့တွေဒီဟာလေးရှိတာနဲ့ကျွန်တော်တို့တွေစူတောင်းနေပြည့်စုံမယ်ငွေလင်းဝင်လက်တွေရွှင်စေပါတယ်ဗျကဲကြည့်ရှုနာစင်ပြေးတဲ့မိတ်ဆွေအားလုံးထူးပဲကျေးဇူးတင်ပါတယ်မိတ်ဆွေများရဲ့ခက်ခဲတဲ့စင်ပြေးတာများကိုလည်းခုံးမမမေးခဲ့ရေးခဲ့လို့ရပါတယ်ဗျကျွန်တော်ချက်ချင်းမပြန်လည်းမရအောင်ပေးပါတယ်အားလုံးကျေးဇူးတင်ပါတယ်ဗျအစီအမကျွန်တော်ဗီဒီယိုလိုက်ဆက်ဝဲလုပ်ပေးကြပါဦးခင်ဗျမိတ်ဆွေအားလုံးပဲဝင်ဝင်အစီအမကြပါသေးဗျ